ဒီပြသမားတိုင်းတွေ့ကြုံရမယ့်အခက်အခဲလေးတစ်ခုကိုတင်ပြပေးချင်ပါတယ်။ဗီဒီယိုဖိုင်တွေအားကျွန်တော်အပ်ဖြင့်ရေနှုံးစီထားပြီပါ။ပရောဂျက်အားပိတ်လိုက်ပါ။ဒီဖော်ရလေးရဆိုရင်ဖြင့်မိမိတီးပြက်လက်စားဗီဒီယိုဖိုင်များရဲ့ဗီဒီယိုမူရင်းဖိုင်များပဲဖြစ်ပါတယ်။ ကျွန်တော်ဒီဖိုင်လေးအားနာမည်ပြောင်းလဲကြည့်လိုက်ပါမယ်။ဗီဒီယိုလေးရေးထားတဲ့နေရာမှာကျွန်တော် S တလုံးထည့်ပြီးတော့ဗီဒီယိုများဆိုပြီးတော့ဗီဒီယိုများဆိုတဲ့အတိတ်ပဲနဲ့နာမည်ပြောင်းလိုက်ပါမယ်။နာမည်ပြောင်းမှုပြီဆိုလို့ရှိရင် Premiere Software ဖွင့်ပါ။ပထမ Project အားပြန်လဲဖွင့်ကြည့်ပါ။လက်စင် 1 ထူကမှ error ပကလေးတစ်ပေါက်ပေါ်လာပါမယ်ဝယ်ရတဲ့ဖိုင်တွေ05လောက်နဲ့ဒီဖိုင်လေးကဘာအောင်မေးတာလဲဆိုတာကျွန်တော်မသိဘူးဆိုတဲ့သဘောတရားအနေနဲ့ကျွန်တော် cancel ကိုနှိပ်လိုက်ပါမယ်ဒါဆိုရင်မြင်ကွင်းမှာကျွန်တော်တို့ဗီဒီယိုဖိုင်တွေပထမလက်ရှိတီးဖြတ်ထားတဲ့ ဗီဒီယိုဖိုင်တွေက error ပုံစံမျိုးနဲ့အနီးတီးပြနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ project ထဲမှာလည်းတစ်ချက်ကြည့်လိုက်ပါမယ် project ထဲမှာလည်းမိမိတို့ဗီဒီယိုဖိုင်တွေက question mark အနေနဲ့ဒီ project ကဗီဒီယိုဖိုင်တွေကိုမတည်ဘူးဆိုတဲ့ပုံစံမျိုးနဲ့ပြနေတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က question mark ပြထားတဲ့ဗီဒီယိုဖိုင်ရဲ့အစား select map ပါဗီဒီယိုဖိုင်ရဲ့အဆုံးအား 8GB ဖြစ် select map ပါအလုံး select map ပြပါပြီဆိုရင် right click ကိုနှိပ်ပါ link media ကိုနှိပ်ပါ ပါရဘပေါ်လာပြီဆိုရင် link media 2 05 လုံး empty ကိုမေးပါမယ်ဘာလဲဆိုပြီး question mark ပုံစံမျိုးလေးနော်ကျွန်တော်ကဒီဗီဒီယိုဖိုင်လေးကို share ပြရမှာဖြစ်ပါတယ်မိမိတို့ဗီဒီယိုဖိုင်ရှိတဲ့နေရာကိုတိမယ်ဆိုလို့ရှိရင်လည်း direct သွားပြီးတော့ 05 လုံးဗီဒီယိုဖိုင်လေးက select ပေးပြီးတော့ select ကိုနှိပ်ပြလိုက်ပါ ရွေးတင်ဆွဲနေပါမယ်ရွေးတင်ဆွဲလုပ်ပြီးသွားပြီဆိုရင်တော့ဗီဒီယိโอဖိုင်လေးတစ်ဖိုင်အား select ပေးခြင်းအဖြစ်သူနဲ့တက်ဆိုင်တဲ့ folder ထဲမှာရှိတဲ့ဗီဒီယိုဖိုင်အများပြားအား link ချိတ်ပြီးပြီးသားကိုမြင်တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ control s ကိုနှိပ်ပါဒီ project ကိုပြန်ပိတ်လိုက်ပါကျွန်တော်ဒီဗီဒီယိုဆိုတဲ့ဖိုင်လေးအားဆက်ဆော့ရတော့ နံပါတ်လေးပြောင်းခဲ့ပါတယ်အခုကျွန်တော်နေရာပြောင်းကြည့်ပါမယ်ကွန်ဒို 8 ကိုနှိပ်ပါနှစ်တဲ့ရနေရာတစ်ခုခုတူရှေ့ပြောင်းထားပေးပါပစ်ကိုနှိပ်ပါဟုတ်ကဲ့အခုကျွန်တော်ဒီဗီဒီယိုဖိုင်လေးကဘုတ်ဆိုတဲ့ folder လေးထဲမှာကျွန်တော်တွက်ထည့်ထားလိုက်ပါပြီ project ကိုနှိပ်ပါဆက်စပ်ဗီဒီယိုဖိုင်လေးရှိတဲ့ project အားဖွင့်ပါဒါဆိုမေးနေပါပြီ where is the file 05 လုံးဆိုပြီးတော့ဒီမေးခွန်းကဘာလဲဆိုရင်ဒီဗီဒီယိုဖိုင်တစ်ခုကဘယ်မှာလဲလို့မေးခြင်းဖြစ်ပါတယ်ကျွန်တော်အခုဒီဗီဒီယိโอဖိုင်ကဘယ်နေရာကိုပြောင်းရွှေ့လို့ရှိမှန်းမှတ်မိခဲ့ပါဘူးစီပိုင်းမှာတော့ကျွန်တော်မရွှေ့ခဲ့ဘူးဆိုတာတော့ကျင်းနေမှာပါဒီပိုင်းမှာကျွန်တော်ရင်ရှားကြည့်ပါမယ်ဒီပိုင်းမှာမတွေ့ခဲ့လို့ရှိရင် e ပိုင်းမှာကျွန်တော်တွက်ရှာပါမယ်ဟုတ်ကဲ့ဒီကို click နဲ့ချက်နေပြီးဖွင့်ပါ ဒီဘိုင်းပွင့်လာပြီဆိုလို့ရှိရင်သူမိထားတဲ့ 05 လုံး MTX ကိုကျွန်တော်ဒီ share box လေးမှာရိုက်ထည့်ပြီးတော့ရှာကြည့်ပါမယ်ဒါကနောက်တစ်နည်းပါ 00005 05လုံးရိုက်လိုက်တာနဲ့ video file လေးတစ်ဖိုင်ထွက်လာတာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒီ video file က select map ပါ select ကိုနှိပ်ပါ ဒါဆိုရင် project ကြီးပွင့်မှာ link ချိန်ကြီးရယ် project ကြီးမပွင့်ရင် link ချိန်ကြီးရယ် ညီနှစ်နည်းကိုတီးသွားမှာဖြစ်ပါတယ်ဟုတ်ကဲ့ဒါကို link ပြုတ်တယ် link ချိန်တယ်လို့ခေါ်ပါတယ်ဒီခက်ခဲလေးကိုမသိခင်တော့ဆိုရင်ကျွန်တော်ကိုယ်တိုင်လည်း video file တစ်ဖိုင်ကိုတီးဖြတ်နေရင်နဲ့ ecamm စက်ချဲမှာအစအနေပြန်လည်းတီးဖြတ်ရတာမျိုးဖြစ်ခဲ့ပူပါတယ်နောက်လူတွေမဖြစ်အောင်လည်းညွှန်ပေးတာပါ
ပြန်ဆမ်းပြီးလေ့ကျင့်ကြပါဦး